အလုံးမင်းမင်္ဂလာပါရှင်စာရေးဆရာတက်တို့တင်မြင့်ရဲ့တတိသားတယောက်ဤစွန်စားကံအပိုင်းလေးကိုတက်ဆက်ပေးလိုက်ပါတယ်ရှင်တအိမ်လုံးနှံပြတောင်းတောင်ရှာပေမဲ့လည်းမတွေ့ဥသာဝါကထိုးထိုးရောက်တဲ့နေရာကင်မီချစ်ကိုအေကန်းစပွဲပေါ်မှာတင်ထားတာကိုတော့တွေ့တယ်တို့တော့လေ အဲ့ဒီစပွဲပေါ်မှာမိချစ်ကိုသူ့မသိထက်လည်းမတွေ့လို့ဆိုရဲမိချစ်လေးကိုဘလို့မှရှာမတွေ့ဥစာပြောင်းငရဲရောက်လို့ဆိုချင်လဲဆိုတော့မိချစ်လေးကအစ်တက်လက်လာလေးမို့ဥတာဝါယူထားလေသလားကျော်စိုးကတော့ဥတာဝါနဲ့ပတ်သက်ပြီးဥတာဝါကအလွန်ရိုးသားကြောင့်ပြောခဲ့တယ်ဥတာဝါနဲ့အတူနေခဲ့တဲ့တက်တန်းတစ်ဆောင်မှာအိမ်ကအဲ့တချောင်းပဲပြောက်ခဲ့တယ်ဆိုပြီးမရှိခဲ့ကျော်စိုးအိမ်မှာမိခင်
ဆွဲထဲမှာထားတယ်။ဘာတွေးသားမှာပျောက်တယ်မရှိရလို့ဆိုရဲ။ကောင်းပြီ။ဤအိမ်မှာကြော်ဆိုးသွားပြီတဲ့နောက်မိမိနဲ့ဥတာဝါနှစ်ယောက်သာရှိတယ်။ဥတာဝါမယူရုံမှန်ရင်တခြားပြင်တရားရဝင်ယူသွားခြင်းမေလား။ဒါလည်းဖြစ်နိုင်တယ်။ကြော်ဆိုးရဲ့တထထိုင်အိမ်လေးဟာလှလှပပနဲ့အလင်းရောင်ရရှိရေးအတွက်ပရင်းပေါက်တွေများလာတယ်။မိမိကလည်းအိပ်ပုတ်ကြည့်တယ်။ဥတာဝါကလည်းမိုးလင်းရဲ့ဈေးသွားတတ်တယ်။အဲ့ဒီအချိန်မှာအပြင်လူတူဦးဟာဘရင်ဘောက်ကိုကြော်ဝင်ပြီးကင်မီချူကိုယူသွားခြင်းမေလားသို့တော့အိမ်မှာဘိုးရန်ပစ္စည်းတွေအများကြီးဧကန်းမှာပဲရှိတယ်ရုပ်စွာအစုံကြော်ဆိုးရဲ့ဆိုနီဂျပန်လို့အစစ်ကက်ဆက်ကိုယူသွားအောင်တော့3,000-4,000နဲ့ရောင်းရရနိုင်တယ်နောက်တစ်မျိုးထပ်ပြီးစဉ်းစားတော့စောမြစ်ဆွေနဲ့ခမောင်ဦးတို့ဟာအခြားဘိုးရန်ပစ္စည်းကိုလိုချင်တာမဟုတ်ဦးလေးဦးမြတ်ကောင်းထံကဖလင်လေးကိုသာလိုချင်တာဖြစ်တာကြောင့်သူတို့ဝင်ပရင်ပေါက်ကြော်ပြီးယူသွားခြင်းမေလားဘလိုပဲဖြစ်ဖြစ်ကင်မီချူကိုရှာမတွေ့တာကြောင့်ထိုးထွင်းရကောမသွားနိုင်သေးနွန်းနွေးလက်ထဲမှာရှိနေတဲ့ဖလင်လေးကလေးကိုပထမတော့ထိုးထိုးမယ်ယူသိမ့်မယ်လို့စိတ်ကူးသေးတယ်သို့တော်လည်းထိုးထိုးအိမ်မှာထားရှိရမလုံခြုံမှန်းလက်တွေအားဖြင့်ထိုးထိုးကိုပေးခဲ့တယ်မီချူကလေးကတတ်သိခံနေတယ်နွန်းနွေးတို့အိမ်ကြီးကနှစ်ထပ်ဒူးတယ်ခိုင်ခန့်တယ်ခြံစည်းကိုချက်ချက်နနအကာရံနဲ့လုံခြုံမှုပူ၍ကောင်းတာကြောင့်နွန်းနွေးထံမှာပဲအဲ့ဒီဖလင်လေးကိုဆက်လက်ထားရှိတယ်နွန်းနွေးရဲ့စိတ်ဓာတ်လေးအားလဲအဲ့ဒီဖလင်လေးလေးမှာသူမကိုဦးလေးကြီးဦးမြတ်ကောင်းကပေးခဲ့တဲ့တာဝယ်မို့သူမကိုယ်တိုင်အကူထွန်းထွန်းနဲ့အတူရန်ကုန်ဆင်းပြီးပေးချင်တဲ့ဆန္ဒရှိနေတယ်ထွန်းထွန်းအဖိုးတနေပြီးတနေရက်တွေသာပုတ်လာတယ်ဦးလေးအောင်နဲ့ဒေါ်တော်စိန်းတို့အိမ်ကိုလည်းနေစင်လိုလိုရောက်နေတယ်အခုဆိုရင်ထွန်းထွန်းကဦးလေးအောင်ဒေါ်တော်စိန်းတို့မိသားစုအားလုံးနဲ့ရင်းနေပြီးတစိမ့်မဆန်တော့ပဲအင်သားတူကဲ့သို့ပဲရှိနေပေပြီထွန်းထွန်းရဲ့အနေထိုင်အမှုချင်းသိခါသမားတွေကိုအင်သားအလုံးကကြာလေဓာတ်သီးဖြစ်လေဖြစ်ပြီးလက်ခံခင်မင်းကြတဲ့အတွင်လဲရှိလာတယ်အရာရာမှာအင်းနေကြီးစွာနဲ့လူကြီးဆန်ဆန်နေတဲ့ထိုင်တတ်တဲ့ထိထိကပင်ထွန်းထွန်းကိုတစားတစားလက်ရောမှုလေးတွေရှိလာပြီထွန်းထွန်းရဲ့ပင်ကိုယ်စရိုက်ကပင်ရင်းနှီးလာရင်ရွှတ်တီးရွှတ်နောက်လေးတွေလှုပ်လိရှိတယ်အဲ့ဒီအမှုချင်းကပင်နွေ့နွေ့တို့တအိမ်လုံးရဲ့အလေးထားတဲ့အရှင်သခင်ကြီးဦးလေးအောင်နဲ့ထွန်းထွန်းတို့အဖွဲ့ကြပုံမခင်မလာခြင်းဖြစ်တယ်ဦးလေးအောင်ကခရယာရင်ဝင်အောင်တူဦးဖြစ်တာမို့သူငယ်စဉ်နှုစဉ်ကအတွေ့အကြုံလေးတွေကိုရှွတ်တီးရှွတ်နောက်နဲ့တဟီဟီတဟာရည်ပြောကစစ်ပြိုကုန်တို့သူတူဖြစ်တယ်သို့တော်လည်းအခုတလောခတ်နေတာနွေ့နွေ့တအိမ်သားလုံးနဲ့ခင်မင်းရင်းနေပြီးနွေ့နွေ့တို့အိမ်မှာပဲထမင်းဝိုင်းအတူစားကော်ဖီဝိုင်းအတူဝင်လက်ဖက်တုပ်ချင်းတုံရင်ရွေးချမ်းဝိုင်းအတူတူဝိုင်းကြတဲ့အခါထေထေးဟာထွန်းထွန်းကိုစေတနာဗလဘွားနဲ့လောကုပညာစကားလက်ဆောင်ကြပြီဆိုရင်နွွိနွွိရဲ့မျက်နှာလေးတုံမုံသွားတဲ့တဲတခါတလေနွွိနွွိပြင်းပြီလို့ပြောပြီးတိတိတသားပင်ဝိုင်းထဲကနေထပြီးနွွိနွွိရထွက်သွားတဲ့တဲအိမ်ပေါ်တက်တက်သွားတယ်ထွန်းထွန်းပြန်တဲ့အထိနွွိနွွိပြန်စင်းမလာတော့ဒီကိစ္စမှာဒေါ်တော်စိန်ရဲ့ကြားခွက်ကလေးဆင်ထားကြောင်ဘသူမှမသိကြထေထေးကိုယ်တိုင်မင်းမသိဒေါ်တော်စိန်တူးတာလင်းသူမဘာသာဝမ်းထဲမှာသိရှိနေတယ်။ပထမတော့ဒေါ်တော်စိန်ကထွန်းထွန်းနဲ့မြေးမငယ်လေးနွေ့နွေ့တို့တယောက်ကိုတယောက်ညီဆွန်းကြပြီလားလို့ထင်ခဲ့မိတယ်။ယူမတ်မိတယ်။သူတစေတကယ်တမ်းမှာမို့နွေ့နွေ့နဲ့ထွန်းထွန်းကပုံမွေလင်းလင်းဘာမှမဖြစ်သေးကြောင်းဒေါ်တော်စိန်ကအကက်ကက်သိရှိသွားတယ်။ထွန်းထွန်းကိုဒေါ်တော်စိန်ကိုယ်တိုင်သဘောကျတယ်။အဓိကဒေါ်တော်စိန်ဖြစ်သွားစေချင်တာကထွန်းထွန်းနဲ့မြေးမကြီးထီထီကိုဖြစ်မြောက်သွားစေချင်တယ်။ညီမငယ်လေးနွေ့နွေ့မှာအိမ်တော်ချပေးရန်အရွယ်ငယ်လုံးနေသေးတယ်။စောင်းနေစဲလည်းဖြစ်တယ်။
ပြီးတော့နွေ့နွေ့ရလောကကြောင့်ဘာမှမသိသေးအိမ်နောက်ချပေးရတော့မယ်ဆိုပါကပထမထေရီဟိုသာချရမယ်လို့ရှုံမှတ်ထားတယ်မြေကြီးမှာထေရီဟာကျော်စိုးပေါ်ပြန်လဲတုတ်ပြန်နေမြစ်တာမရှိကြောင်းလဲတော်တော်စင်းကအကဲခတ်သိရှိထားပြီးဖြစ်တယ်ကျော်စိုးဟာအိမ်ပါအမေတက်ဆိုတဲ့အနေထားမှာရှိနေတယ်သို့တော့ထေရီဟာကျော်စိုးကိုနည်းနည်းတတ်တတ်မရှိလက်ခံဖို့အင်တာနက်ပြနေမှာတော်တော်စင်းကသိနေတယ်မဖြစ်ဘူးထင်န
ตบอธานุลาไม่ติวทีทีอ่ะယောက်จ้าสุผู้ผู้โหลหันสามุไม่ရှိผู้ป่วยเลเลฮ้อๆดาไรมาตบอจ๋าราယောက်จ้าหาแม้มาสันเนี่ยสนีเมียဖြစ်တယ်แม้มตาเนี่ยဘယ်လိုပေါင်းဆက်လို့ရတော့မလဲယောက်จ้าหาယောက်จ้าဆံမှာကိုသားမရရဲ့ပေါ်မှာတဘောဓာကြီးမစွာနဲ့အမားရှိတော်ခွင့်လွန်မယ်တိခံမယ်ပေါ်ဖွားဖွားသူမရဲ့ဖွားဖွားကိုထီထီရဖွင့်ပြောပြီးကြော်စိုးကိုလက်မခံကျင်ကြောင်ပြောပူတယ်ဒါတို့တော်တော်စင်းကလဲ
ကိုမိမိရဲ့ခင်မောဦးကျန်နိုင်အောင်လို့လူမျိုးဖြစ်နေတယ်ဟန်မရှိပန်မရှိအရာရာမှာပွင့်လင်းတယ်ယောက်ျားဆန်လို့နဲ့ယောက်ျားမျိုးဖြစ်တယ်ထွန်းထွန်းကိုထိထိသဘောကျဆုံးမှာလဲစိတ်နေသဘောထားယောက်ျားပိသားရောမကကိုကာရအရာမောင်းနဲ့ကျမ်းမရေးမှာလဲတောင်းတောင်းမြေအောင်ယောက်ျားပိသားလာတယ်ကိုကျော်စိုးဟာဖြူတယ်တွေ့တယ်လူကျော်လူလာတူလို့ဆိုနိုင်တယ်ထိထိကိုယ်တိုင်ကလည်းဖြူဖြူတွေ့တွေ့မိမချောင်
ထွန်းထွန်းလိုမြင်ရုံနဲ့အာကိုလောက်တဲ့ကြကြရရှိမှာသဘောကျခြင်းနဲ့ဒါရီအားလုံးကိုပန်းနှက်လာတဲ့တော်တော်စင်းကအားလုံးအကဲခတ်မိတယ်ပြီးတော့တော်တော်စင်းကအီအိမ်ကြီးဝယ်မြင်းကြီးမှထိထိဝူတာအဓိကထားသူပြီးပြီးမြင်းမကြီးထိထိရဲ့သဘောတိုင်းဖြစ်စေခြင်းနဲ့ထွန်းထွန်းလိုလူဟာမင်းကလေးဘက်ကညင်းစရာတကွာမှမရှိသူဖြစ်တယ်မြင်းမငယ်လေးနှွေးနှွေးကိုတော်တော်စင်းကမချစ်လို့မဟုတ်ညင်းငယ်ဆုံး
ဒီနေ့ကတော့ဒါရီဘာမှမရေးမီနားမလဲထွန်းထွန်းဆုံးဖြတ်တာကနွဲ့နွဲ့ကိုချစ်တယ်တနေ့နေ့မှာကျတူးမလေးနွဲ့နွဲ့ကိုအခါခွင့်ကြည့်ပြီးမြစ်တာရှိကြောင်းဖွင့်ပြောမယ် အခုဖွင့်မပြောမိကာလာအတွင်းမှာဦးလေးအောင်နဲ့တင့်အောင်ပေါင်းရမယ်တော်တော်စိတ်နဲ့လဲတင့်အောင်ပေါင်းရမယ်အထူးသဖြင့်အီအင်ကြီးဝဲထိထိအားအဖိုးဖွားကိုရောညမငယ်နွေးကိုရောကျိုးကိုင်နေသူမို့ထိထိကိုပို့ပြီးလက်လက်ရောရောနဲ့တင့်အောင်ပေါင်းရမယ်လို့သာစိတ်ကူးထားတယ်တခါတလေထွန်းထွန်းကစိတ်ကူးရင်လိုက်သေးတယ်တငယ်ချင်းကျော်စိုးကအကြီးမထိထိနဲ့လက်ထက်မိမိရငယ်မနွေးနွေးနဲ့လက်ထက်တငယ်ချင်းစုံတ
ထွန်းထွန်းကတတူရွယ်လူချင်းဖြစ်စေကမူတမင်တကာအကိုလူနှိမ်ပြီးခေါ်မယ်သူကအမကိုယူထားသူပေကိုအဲ့ဒီလိုဆိုရင်တော်တော်ကြောစရာကောင်းပေလိမ့်မယ်ထွန်းထွန်းကတော့သူ့စိတ်ကူးနဲ့သူမျိုးနေတယ်ထွန်းထွန်းကသာတော်တော်စိတ်ရဲ့စင်ကွက်ကိုဘာမှနားမလဲမိမိလိုရာကိုဆွတ်တွင်းနေတယ်နွေနွေကတော့ဖော်ဖော်နဲ့မမတ်သေးလို့ရဲ့အပြုတ်မှုနဲ့အမှုရာကိုရိပ်မိတယ်အယူရရောက်လာတဲ့အမျိုးသမီးတယောက်ကအတန
ထွန်းထွန်းကတနည်းနည်းမှာချစ်ရဲစုလေးမလားလို့ထွန်းထွန်းရဲ့အပြုတ်မှုကြည့်တွေကိုနွေနွေရကြိုတင်ရိပ်မိထားတယ်။သို့တော်လဲထွန်းထွန်းကဒါသမားနှစ်ဦးကိုအနိုင်ကျင့်ရတဲ့တတ္တိရှိစေကမို့ဒါမျိုးနဲ့ပတ်သက်ပြီးအတွေ့အကြုံမရှိရှာပဲရှူသားလို့နဲ့အတ္တဘောကြီးဖြစ်လိမ့်မယ်။နွေနွေလိုမျိုးအရာရာမှာလှပလို့နဲ့အမျိုးသမီးငယ်လေးတူဦးဖို့အမျိုးသားတော်တော်များများရဲ့မေတ္တာစကားဖွင့်ရချက်တွေကြားရ
အခုမန္တလေးတက်သူရောက်ပြီးတဲ့နောက်ပိုင်းနွေနွေကိုမြစ်သားစားပေးသူတွေမြစ်သားစကားပြောသူတွေဒုနယ်တွေရှိခဲ့တယ်အခုအကိုထွန်းထွန်းကတော့တရေပေါ်ကြောင့်လာတယ်ဒေသားတယ်မမတ်သေးကိုကြည့်ရတယ်မှာတမျိုးဖြစ်နေတယ်အကိုကျော်စိုးကမမတ်သေးကိုမာတွေကဇွဲနဲ့ချစ်ရေးဆိုချင်းကနေမှနွေနွေအသေးတို့ပဲမမတ်သေးကအခုအကိုထွန်းထွန်းကိုလာရောပုံမျိုးပြုံငါပုံမျိုးအကိုကျော်စိုးကိုမပြုံမှုခဲ့ နွေနွေရင်ထဲဝဲအကိုထွန်းထွန်းနဲ့မမတ်သေးကိုအချိန်ဆိုင်နေတော့မြင်ရလေတိုင်းနာကျင်တဲ့ဝေဒနာတစ်ခုကိုခံစားရတယ်
ဝေဒနာကိုစပ်ပြီးခံနိုင်စွဲမရှိတဲ့အစုံနေရာကနေထားပြေးခဲ့ရတဲ့အချိန်ပေါင်းလည်းများလာပြီ။အော်ကိုထွန်းထွန်းရိုးရဲဆိုတာအဲ့ဒါနဲ့အတူတူပဲဆိုတာအမှန်ပါပဲလား။ဒီနေ့ထွန်းထွန်းစီကိုစာရိုက်ကစာနှစ်စောင်ရောက်လာတယ်။စာအိပ်ပေါ်မှာလိမ့်စာကထားတဲ့လက်ရည်ကိုကြည့်လိုက်တာနဲ့ဘသူပို့တဲ့စာမှန်ထွန်းထွန်းတည်တယ်။တစ်စောင်ကဖိဖိလက်ရည်နဲ့လိမ့်စာနဲ့ဖိဖိထံကပို့တဲ့စ
ပေါ်မှာပေးပို့တဲ့မြို့ဟာတစ်စိတ်ဝိုင်းလေးကိုကြည့်လိုက်တော့မန္တလေးစာရိုက်တစ်စိတ်ဝိုင်းဖြစ်နေတာကိုတွေ့ရတယ်ဖေဖေနဲ့မေမေမန္တလေးကိုရောက်နေပြီခါတိုင်းနှစ်တွေ့ရဆိုရင်ဖေဖေနဲ့မေမေကဒီဇင်ဘာလကုန်မှာမန္တလေးကိုဆင်းလာပြီမန္တလေးပွဲရုံရဲ့နှစ်ပတ်လည်နှစ်ချုပ်စင်းတွေကိုလာရောက်စစ်ဆေးပြီးကြောင်မင်းရဲ့ဆောင်းရာသီအေးအေးတန်းကိုရှောင်ရင်းဆင်းလာခြင်းမျိုးဖြစ
ပြပူစောပြီးဆင်းလာရသည်နိအင်းလေဖေဖေစာရဲမှာအကျိုးချောင်းပါမှာပေါ့ဖေဖေစာကိုဖောက်မယ်လက်ပြင်စဲမှာပဲတယ်လီဖုန်းမြည်တံထွက်လာတာကြောင့်တယ်လီဖုန်းစီပြေးသွားပြီးကာယူနားထောင်လိုက်တယ်အမင်းရှိပါကြော်ဆိုးရဲ့အင်ကပါဘာကြော်ဆိုးရဲ့အင်ကလဲကိုထွန်းထွန်းလက်ရှိနေနေတာပဲဟာကိုထွန်းထွန်းအင်ကပါလို့ပြောပါတော့လားအော်မထွေးသေးလားဘယ်နဲ့နေဝယ်ကြည့်စင်မထွက်ပဲအင်ကနေဆက်နေတာလားမထင်သေးအင်း
ဒီတန်ကူမြို့ဝယ်အခုချိန်ထိမိမိကိုကိုထွန်းထွန်းလို့ခေါ်တဲ့အမျိုးသမီးမှာမထီထီတူးသားလည်းရှိသေးတယ်။ဒါကြောင့်တယ်လီဖုန်းဆက်တဲ့အမျိုးသမီးမှာမထီထီလို့ထွန်းထွန်းကချင်းချင်းသိလိုက်တယ်။နွေနွေရဆက်ရင်မိမိကိုအကူလို့ခေါ်တယ်။တခါတလေအကူထွန်းထွန်းလို့လည်းခေါ်ရတယ်။ကုလေးအောင်တဲ့တော်တော်စင်းကမူမိမိကိုမောင်ထွန်းထွန်းလို့ခေါ်ကြတယ်။အပပါကြားသားမို့ကြောင့်မထီထီရဲ့ဒီလောက်ရောင်းဝယ်တ
바비 안나파가 니트어 마베 아메 에리 라울레 테테오 로바 아울로 마테마네 고톤도 니야 라이 마 라이비 테테야 로바 지라 마 호바 우노 투 니야 네 투바 다피 쿠 마테레 니웨 지 산베 다 니메 강루 냐 라비야 디로 뱌 메다 오 테테야 니 차이 쏴 테 힌 힌 레 이 라이 탄 자 아레 투 투 예 아메 오 테테야 타보 자 쏴 한 시레 테테 니 강마 레 고톤 톤 테테야 요가 데 마 마 호다 နေကောင်းနာမှာတောင်းတောင်းမြင်သိလားအော်အော်ကျွန်တော်ကနေမကောင်းလို့များလာလို့စိတ်ပူပြီးမေးလိုက်တာပါကဲဒါဖြစ်ဆိုကျွန်တော်မထီထီကိုဘာကူညီလို့ပေးရမလဲထီထီတို့မိသားစုနဲ့ဈေးတွေအားထီထီဖော်ရေးစုပြီးမနှက်ပြန်ပတိချောင်းရေတခေါ်မှာကြော်ပေးစားသွားကြမလို့ဒီနေ့မနှက်ပိုင်းမှာပဲဈေးမှာထီထီလက်တိုက်လာလို့လေလက်တိုက်ရေလဲတွဲဝစားပြီးကိုကိုရောရောပေါ်မထီထီအဲအဲ့ဒါဘာစကားလဲကိုထွန်းထွန်းထီထီနားမလဲဦး ဖဲစကားပါမထီတီလက်ဆိုရာရှေ့တွဲဆိုရာခုနဲ့ကိုဆိုရာကတော့ကိုပေါ့ကိုမိဆိုတဲ့ဖဲကစားနေမှာဒိုင်ကလက်ရရဲတွဲဝစားပြီးကိုကိုရွာတာကိုပြောတာပါအော်အော်ကိုထွန်းထွန်းကဖဲဆိုးလို့လဲဖဲရီပါရီနားလဲသားပဲတလောက်တော့နားလျာမှာပုံမထီတီကျွန်တော်ចောင်းသားဘွားအဆောင်ကကျွန်တော်အခန်းမှာဖဲတိုင်ခံလာလို့ကုံမောင်းများခဲ့ပြီလေမယုံရင်မထီတီရဲ့ကြော်ဆိုးမေးကြည့်ပါလားဘာထီတီရဲ့ကြော်ဆိုးလဲဟင်နော်
ဒီနေ့မနေနဲ့ထိထိပြောမယ်ဒီနေ့မနေ့ဆိုင်ဖွဲ့လို့မကြခင်မှာပဲစင်လက်စုနှစ်ခွင်းနဲ့စင်လက်ကောင်နှစ်ခွင်းထိထိရောက်လိုက်ရတယ်ထိထိတို့အမျက်တွေများကြီးရလိုက်တယ်အော်ယိုယိုတဲဟုတ်ပါလားအဲ့ဒါဈေးတွေကစံတငယ်ချင်းတွေဟာထိထိကိုဝိုင်းညင်းကြတယ်လေထိထိဟာဒီနေ့လက်တိုက်သူမို့လက်ပြန်ဥပုနေဈေးကိုပေးတဲ့နေမှာပတိချောင်းရီတကုန်းကိုကျော်ဝဲစားသွားကြမယ်ထိထိဟာအားလုံးတကာခံရမယ်
อ่ะจ้าจนอย่าไอ้มากองมาด่าโอ้ไปลุมัดลุเลยสิงกองลุงจ่อซ่าเลยลุเลยจนอว่ามาทิ้งดูเรียบเยาว์ซาไล่ยามไม่มาหูละก็ทุ่นทุ่นไอ้มาติดมานาบ่ก็ทุ่นทุ่นทิ้งดูเนี่ยติดไล่ยาบ่ทิ้งดูอย่างกาลียาเลียไปสีไหนเนี่ยเลยก็เกิดแต่หน้ามาต้องเอาสีรอไงเอาไปยามไหมก็ทุ่นทุ่นยังเล่นวานเนี่ยกุญย์ไปมาสีได้ก็คนไอ้มามาหูละ ก้าวลุจิโลโก้ถ้าสูจิโนมาไล่ตัวมาทีเดียวอุตาวานเนี่ยเว้ก้าวลุไปเลยไหมทีเรื่องว่าก้าวเลยมาทีเดียวจะสู้ก้าวไปหาอะไรลุรามาเปียวบ้านเนี่ยก็ทุ่นทุ่น
ကိုထုံထုံကဒီကထားပြီးဖိတ်တာပါနော်အဲ့ဒီကောင်ကိုမယူခဲနဲ့တော့ထိထိတခြားကားစီငါတော့မယ်ဒါမှကိုထုံထုံမလိုက်ချင်မှုဆိုရင်ဈေးတွေကတိုက်ကိုမေးပြချင်းပြမနေ့ပြန်ပြောဝယ်စားစီစဉ်ကိုထိထိပြလိုက်မယ်တိလားထိထိစကားပြောချီသွားလို့စကားတစ်ခုဆက်မိပြီးအတိတ်ဘယ်လိုမျိုးထွက်သွားတာပါအဲ့ဒီလိုတော့မဖြစ်ပါနဲ့လေကျွန်တော်ကနောက်ပြောင်နေကြတိုင်းနောက်ပြောင်တာပါဘယ်နဲ့ပေါ်ကြည့်ပွဲကောင်မ
ทีทีอ่ะเนี่ยไม่ใช่ลมไล่ปานเนี่ยสิว่าเราก็ข้ามัวไล่เข้าไปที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 ก็เนี่ยไม่ใช่ลมไล่ปานเนี่ยสิว่าเราก็ข้ามัวไล่เข้าไปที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 ก็เนี่ยไม่ใช่ลมไล่ปานเนี่ยสิว่าเราก็ข้ามัวไล่เข้าไปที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 ก็เนี่ยไม่ใช่ลมไล่ปานเนี่ยสิว่าเราก็ข้ามัวไล่เข้าไปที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 ก็เนี่ยไม่ใช่ลมไล่ปานเนี่ยสิว่าเราก็ข้ามัวไล่เข้าไปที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 ก็เนี่ยไม่ใช่ลมไล่ปานเนี่ยสิว่าเราก็ข้ามัวไล่เข้าไปท
ပြောင်းလာတဲ့ဆိုင်ကိုဖြတ်ပြီးတော့ဆန်အေးကိုပြန်လာတယ်ဆွဲဝဲပေါ်မှာဖိဖိထန်ကလာတဲ့ဆာကိုဖွင့်ပေါက်ပြီးဖက်လိုက်တယ်တားထွန်းတော့တားတောင်ကိုမြေထားနဲ့ဆင်းသွားတဲ့နေကပဲဆန်အေးစီကဖိဖိထန်ကိုတားတောင်ကိုသွားပြီးဖြစ်ကြောင်းတယ်လီဖုန်းဆက်ပြီးကြောင်းကြတယ်ထွန်းထွန်းကဖိဖိဆာကိုဖတ်ရင်ခွေးခေါင်ဆန်အေးလို့တိုးတိုးလေးသူ့ဘာသာတယောက်တည်းရေးရွတ်လိုက်မိတယ် ဆန်အေးကဖေဖေနဲ့မေမေရဲ့လူမတကယ်လူယုံဖြစ်တယ်။မန္တလေးမှာထွန်းထွန်းရဲ့ဝေယဝိစာကျင်းခင်မှန်သမျှကိုအလိုက်သိစွာလိုလေးသိမရှိတစ်ဖက်ကလှုပ်ပေးရင်ထွန်းထွန်းကြောင်းမှန်မှန်မတက်တာအစနဲ့တခါတလေအဖော်ကောင်းလို့အရက်လေးပါလေတောက်မိတဲ့အဆုံးထိဖေဖေနဲ့မေမေထံကိုသတင်းပို့နေသူဖြစ်တယ်။အခုလဲမိမိတောင်ကိုစင်းသွားတာကိုဖေဖေနဲ့မေမေထံဆန်အေးသတင်းပို့လေပြီ။ထွန်းထွန်းကဖေဖေစာကိုစပ်ပတ
ပေပေနဲ့မမေကကန့်ကွက်စရာမရှိပဲအပြစ်တင်စရာမရှိပဲတားထွထွရဲ့အသက်20လေးနှစ်ကျော်၍20-25တဝင်ဝရောက်နေလေပြီဘာမစောတားထွထွအမှန်နဲ့မဟုတ်ခွဲခြားတတ်ပြီလို့ပေပေနဲ့မမေယူဆထားပြီဖြစ်တယ်မန္တလေးကိုစင်းချိန်မတမ်းမဲ့ဆင်းလာရတာအကြောင်းရှိတယ်အဓိကကတော့တားရဲ့ဘာကြီးအောင်နည်းနည်းပါးပါးမကျမ်းမမာဖြစ်နေလို့ပဲစိုးရင်လောင်မကျမ်းမာတာတော့မဟုတ်အသက်ဝယ်ထောက်လာသူတွေဖြစ်တတ်တဲ့တက်
ပြည်မန္တလေးပွဲရုံအားလုပ်ငန်းကငွေလုပ်ငန်းဖြစ်ပြီးမန္တလေးပွဲရုံအားလုပ်ငန်းကငွေလုပ်ငန်းဖြစ်နေတယ်။ကြောင်မဲမှာရှိတဲ့လက်ဖက်လုပ်ငန်းကအထွက်ကောင်းအောင်ညှိုးတန်အောင်အလေးလွှတ်မရှိအောင်ပိုးမကြအောင်စီမံကိုယ်ခဲ့ပေးရတဲ့လုပ်ငန်းဖြစ်တယ်။မန္တလေးပွဲရုံကတော့ကုန်ကျော်ရောင်းပွဲရုံဖြစ်တယ်။အရာဝယ်ငွေကြေးအဓိကဖြစ်တယ်။ဖေဖေနဲ့မေမေမှာလုပ်ငန်းတစ်ခုစလုံးက
ပါစိတ်လေနေတယ်လို့ဖေဖေနဲ့မမေထင်တယ်။တားစိတ်ထဲမှာအစိုးရရရှိလုပ်ကောမှာအလုံးလို့ထင်နေတယ်။ဝိစာဘောရပြီးအလုံးမရှိတဲ့အတွက်မဟာဝိစာတက်ချင်တယ်လို့လည်းတားအပြောခဲ့တယ်။ဖေဖေရဲ့သဘောကတော့အလုံးဆိုတာအတ္တမဝမ်းချောင်းအတွက်ဥပရိနဲ့လုကင်းရ။တမအာဇီဝအလုံးတခုကိုလုခံခြင်းကိုအလုံးလို့ယူစားတယ်။တားထူထူစဉ်းစားပါ။ကြောင်မရချမ်းမာပဲဖြစ်ဖြစ်မန္တလေးပွဲရုံမှာပဲဖြစ်ဖြစ်တား
ဒီကနေ့ကျွန်တော်တို့ကမန္တလေးကိုလွတ်သွားတဲ့အခါကျတော့ဦးအကြောင်းမရဖြစ်ပြီးနောက်တူဦးကမန္တလေးရဖြစ်တယ်စကားတော့ဘာမှမလွန်သေးတားမဆိတ်ကြိုက်ရှိပြီးသားဆိုရင်တားရဲ့ဆန္ဒအတိုင်းဖြစ်ရစီမယ်ဖေဖေနဲ့မေမေပြောချင်တာကတော့ဒါပဲတားရဲ့ညာနဲ့စဉ်းစားစီချင်တယ်မန္တလေးမှာမောင်ကျော်စိုးလွတ်လပ်သွားနေထိုင်ရန်အတွက်ဖေဖေနဲ့မေမေကိုယ်တိုင်မန္တလေးပွဲရုံကိုချက်မဲ့နေလို့စင်ပန်းရ
ပြပြနဲ့မိမိကျမရတယ်တာတူတို့ကျမပါစေပြပြနဲ့မိမိထွန်းထွန်းကပြပြရဲ့စာအုပ်ဖတ်ပြီးငိုင်းကြသွားတယ်ပြပြစာအုပ်ဖတ်ပြီးပြပြနဲ့မိမိကိုတနာစီများစွာဖြစ်ရတယ်မိဘဆိုစီကမှအမေဩစာပေးပြီးတားဖြစ်သူကိုသူတို့ဖြစ်စေချင်တာကိုမပြောတားရဲ့စနာကိုညှိရတဲ့ဘောမျိုးသာသူရဲ့စနာကိုဖော်ပြတယ်ဟုတ်လဲဟုတ်ပါတယ်ထွန်းထွန်းကမိဘတွေရဲ့အဓိကစီးပွားရေးလုပ်ငန်းကိုအခုချိန်ထိ မမေရပါတ်ခုမှမကူပါသေးတောင်လိုလိုများလိုလိုသာအချိန်တွေကုန်ခဲ့တယ်ဖေဖေနဲ့မေမေကကျမကြီးကောင်းပြီးအရွယ်တင်နေဆိုစီအောင်တော့အသက်ကထောက်လာပြီတအူးရဲသောသားကိုအိမ်ထောင်ချပေးပြီးမိဘရဲ့စီးပွားရေးလုပ်ငန်းကိုဝင်လို့စီခြင်းမိ
တကယ်တော့ထွန်းထွန်းကပြောင်းမြန်မြစ်ကိုပြစ်ပြီးချောင်းနိုင်နေနေခြင်းသာဖြစ်တယ်မဟာဝိဇ္ဇာရဲ့အောင်မြင်သည်ပဲထားပါဦးထွန်းထွန်းအတွက်တက္ကသိုလ်မှာဆရာလုံးမြတာပြန်ရနိုင်မယ်ထွန်းထွန်းကဖေဖေနဲ့မမေရဲ့စာအရာဆုံးဖြတ်ချက်တစ်ခုကိုချလိုက်တယ်ကွယ်လွန်သွားတဲ့ဦးလေးဦးမြတ်ကောင်းရဲ့စနာကိုပြီးမြအောင်ဆောင်ရွက်မယ်အကယ်၍မိမိလက်မှာပျောက်ဆုံးနေတဲ့မိချစ်ပြန်လဲမရရှိသ
ကျောင်းမှာမိမိကနွနွေကိုမြစ်တာရှိကြောင်းဖွင့်ပြောမယ်။တဘောတူလက်ခံပြန်ချင်းရင်ဟိုဘက်ဒီဘက်လူကြီးဆောင်ရတဲ့လက်ထပ်မယ်။ပြီးတော့နွနွေပြောရနှစ်တရာကိုရွေးခိုင်းမယ်။မန္တလေးမှာနွနွေနေခြင်းနဲ့ဆိုရင်မန္တလေးပွဲရုံကိုထွန်းထွန်းဦးစီးမယ်။ကျောင်းမဲမှာနွနွေနေမယ်ဆိုရင်ကျောင်းမဲရချန်တွေကိုထွန်းထွန်းဦးစီးမယ်။ခတ်တာကစားသိမ်းမှာနွနွေရမိမိရဲ့မြစ်တာကိုလက်ခံပါမိတယ်လား။မိမ
ဒုက္ခလို့တွေးပြီးဒုက္ခဆိုတဲ့စကားလုံးလေးအားနှုတ်ပြားနေလို့လို့ထွက်သွားတယ်ဒုက္ခဆိုတာဆင်းရဲခြင်းမှာကိုထွန်းထွန်းအခုကိုထွန်းထွန်းမှာဘလို့ဒုက္ခဆင်းရဲခြင်းတွေကြောင့်တွေ့နေရလို့လဲရှင်ဟုတ်ထွန်းထွန်းကအမျိုးသမီးတူလမ်းရဲ့ပြောဆိုတဲ့အတန်ကြားရောအတန်လာရအောင်ခမန်းခနန်းလှမ်းကြည့်တယ်တန်တကားရဲ့ပြန်ပတ်မှာအမျိုးသမီးတူရက်လျက်ရှိနေတာကိုတွေ့ရတယ်ထွန်းထွန်းကမှမမြင်
Hola, Kimarilla. Genoro Erinam Mushi and Yudumine, the Kama Mamabu. Mati Jambu Tenawe. Eh, Makimala, Geno Tinilla. Go Tunto, Kima Tiro Tire. Tabi Mem Nimbura or Kumam Nimbura. Ya? Makima, Pione. Kima or Tenguin Bibala. Kima Batuwasra Shibiawame. Kimama Poma Babau. Mimata Ureva. Tuntonga toyo the carpon be like there. Kimaga any yame we all are. Egan glutite loma win be tiny. Tuntonga the carpia siga. Egan's where's you up than lare. Subway woma papa tare, pibis on his eye. Pow yim a pair did it. Josue as I do, call you be. She any ate a teta like there. Pido, Kima sure and youth mine, then the chins I said declatima, win be tiny like there. Kimaga, do lare slimper age you, so we will then be. The ain't long or get cut and yellow in a wee white like that. Utawazi mimure martin by it. Oh, Makima Utawa let the Nirabella. Dear good tonto, Tabby met Utawa to come on your booty wow. Ya, Labia me. Malabia neck good tonto. Kimaya lugua, Luto domina down, the house of the air, lemu penny. Get came up your piano. Good tontoa came up your red hemma. Mara by and pian people. Tontoa. Yo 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 ကိုထွန်းထွန်းရဲ့တိုက်ရင်လေးမှာသွားပြီးစာရေးတယ်အခုကိုထွန်းထွန်းလဲဟောရီတန်ကိုမကဒေလန်နဲ့ရာကိုကျော်စိုးအိမ်ကိုလာပြီးစာရေးတယ်အဲ့ဒီအထိခင်မပြောတာတွေဟုတ်ရဲ့လားကိုထွန်းထွန်းဟုတ်ပါရဲ့မကင်မပထမတော့ထွန်းထွန်းကသူ့တို့အကြောင်းတွေကိုမကင်မတိလာကြီးလားလို့အံ့ဩမိတယ်သို့တော့တကယ်တမ်းစဉ်းစားကြည့်တဲ့အခါအံ့ဩစရာမဟုတ်တော့မကင်မကကိုကျော်စိုးနဲ့ပတ်သက်သူအမျိုးသမီးတူဦးဖြစ်ကော
ဒါမှမဟုတ်မခင်မာကထိထိနဲ့နူးနူးတို့နဲ့ယင်းဒီကောင်ယင်းနိမယ်အဲ့ဒီရတဲ့စင်မိမိတို့အကြောင်းကိုမခင်မာတိထားခြင်းလည်းဖြစ်နိုင်တယ်ဒါမှမဟုတ်စောမြင့်စွေနဲ့ခမာဦးတို့ရဲ့တရှိုးတလန်ပြီလားတို့ရင်မခင်မာပြောတဲ့စကားကိုဆက်နားထောင်နေအဲ့ဒီလိုကိုကျော်စိုးနဲ့ကိုထွန်းထွန်းဟာနေရာချင်းလည်းပြီးစာရေးကြမယ်ဆိုပြီးနိုဝင်ဘာလ14ရက်နေ့ဟာမန္တလေးစုံမြင့်ရထားနဲ့ကိုထွန်းထွန်း
ဟုတ်ပါတယ်စပြောပါမခင်ပါမခင်မကစပ်မပြောမီတိန်လုံးအခဲခတ်တဲ့မျက်စိနဲ့ကြည့်တယ်ဥသာဝါရှိနေတဲ့မိဖို့ကြောင့်လဲလှမ်းကြည့်တယ်ဥသာဝါထလာတဲ့ရေရောင်မမြင်မသူမရဲ့ကြော်ရှင်းတဲ့ခန္ဓာကိုယ်ကလေးကိုရှေ့ကိုကန်းကစပွဲပေါ်မှာတစ်ထောင်စင်းနှစ်ဖက်ကိုထောက်လိုက်တယ်။
ตุ้มมาเยี่ยมเนาทุ่นทุ่นบัสอยู่อันนี้ก็ส่งเพียวเลี้ยงเอาสั่นบีสก้าโอ้คนนั้นก็ลุกขึ้นเจียมโฮตูรูลีลีดันเนี่ยเปลี่ยวเลยเสียไม่สวยกูทุ่นทุ่นโอ้สีลายยัดท่าปัตมารันเรียกคนนั้นมาโกมาหนุนหนุนสวยแม่ลีตะกรุกาไม่มาช่วยจังตุลีไทยเนี่ยคนนั้นบัสเนี่ยมากูทุ่นทุ่นเนี่ยยัดท่าเลยคนนั้นบัสเสียมาโรตั้งแต่ยังยังบ้ามายัดท่าเลยอุ้มยังกังปอกูทุ่นทุ่น อุ้มยังกังปอกูทุ่นทุ่นอุ้ยอุ้มยังก็เฮ้ยป่าเร่อุ้มยังกังเหรอเฮ้ยป่าเร่อุ้มยังกังเหรอวะตามพี่ด้วยยูยูช่วยช่วยตามเวนทันสาวเองฉันพักกูตั้งนาทีเดียวอุ้มยังกังมาอุ้มยังกังเหยียดทางกงเนี่ยยันเนี่ยเชิงสายทางกงมากูทุ่นทุ่นทายไปอุ้มยังกังเนี่ยเชิงด้วยนี่เลยปีไรกงมาหนุนหนุนยาทายมาเร่อะคู่เข้ามาเจ้าอะไรเฮ้ยลากูทุ่นทุ่นทุ่นทุ่งอาบยังเลยพี่มาไปอันนี้ก็มักเข้ามาเองยันหนาวอามันอะไรใส่จีเลยไม่มาช
ပါပေါလာချိုးနေရလဲလို့စုံစမ်းတဲ့အချင်းနဲ့စိုက်ကြည့်ခြင်းဖြစ်တယ်။မခင်မာကထူရဲတဲ့တထွန်အဖြူဆွဆွလက်ရှိကိုရင်းစေးဝေထားတယ်။ကိုခန္ဓာချိုးကြသူမို့လေတိုင်းကနေသေးချင်းတဲ့ခါအထိအသားပေါ်အစီပေါ်မရှိအောင်ကြော်ရှင်တယ်။ထမင်းအစင်းရင်ပြောင်းဝတ်ထားတယ်။ရုတ်တရက်ကြည့်ရင်ကျောင်းဆရာမတရားလို့ထင်ရပေမဲ့အသားညိုဆင်းဆင်းအပေါ်မှာတနခါရည်ကြဲလေးလိမ့်ထားတယ်။ ညနာတီတီကြည်ကြည်နဲ့ရင်ကြီးတိမ်မွေးသူဖြစ်ကြောင်းဖော်ပြနေတယ်။ခမရမသူလဲမခင်ပါ။ခမရကျုပ်ကိုဘာတွေလာပြောနေတာလဲ။ခင်မပြောနေတာဟာနိုဝင်ဘာ14ရက်နေ့ကရထားပေါ်မှာစုံစည်းခဲ့တဲ့ဦးမြကောင်အကြောင်းတွေပါပဲကိုထွန်းထွန်း။ခင်မဆက်ပြောပြပါမယ်။လေတံတူတူနဲ့မခင်မဆက်ပြောတယ်။ဦးမြကောင်ဟာသူ့ကိုဘေးအပ်တဲ့တာဝန်အလုံးထမ်းဆောင်လာနိုင်ခဲ့ပါတယ်။တာဝန်ထမ်းဆောင်ရင် မန္တလေးအစုံမြင့်ရထားနဲ့ရန်ကုန်ကိုပြန်နေချိန်မှာတော့သူ့မှာတနက်တရာရထားပြီးပါပြီ။မန္တလေးအမြန်ဆုံးရထားဟာနနက်6နာရီမှာထွက်တာဆိုတော့အဲ့ဒီနေ့မနက်6နာရီထိဦးမြကောင်အသက်ရှင်နေသေးမှသေးကြတယ်။ဦးမြကောင်ရဲ့အလောင်းကိုခွဲစစ်စစ်တဲ့ဆရာဝန်ကြီးကနိုဝင်ဘာလ14ရက်နေ့မှာမနက်6နာရီကိုဗဟိုထားပြီးအဲ့ဒီမနက်6နာရီမတိုင်ပင်ဟိုဘက်နာရီပေါင်း8နာရီလောက်မှာဦးမြကောင်တနက်တရာရထားတယ်လို့ခန
ထွန်းထွန်းကစိတ်စိတ်ပင်နားထောင်နေတယ်မက်ခင်မှာဆက်ပြောတယ်ဆရာဝန်ကြီးကမှတ်ချက်ပြတယ်တနက်တရာဟာရှင်ဘက်ကိုထိပြင်မဲ့ဦးမြကောင်းရဲ့ကိုခန္ဓာစက်ခိုင်မှုနဲ့ကျမရဲ့တိတ်ကောင်းမှုအရနှစ်ဆယ်လေးနာရီအတွင်းမတည်နိုင်ဘူးတဲ့ထိထားတဲ့တနက်ကြီးစံဟာတည်နိုင်တဲ့နေရာကိုထိတာမဟုတ်ဘူးတဲ့မတကနာရီပေါင်းများစွာထိခံထားရမှာမို့တတိမေမျိုးအရင်ကိုခန္ဓာလောက်ပဲဖြစ်နိုင်နေတ
ဆနနာရီမောင်းနဲ့ဟိုဘက်ကတနက်စပြီးမှနဲ့၈နာရီကိုထည့်ပောင်းရင်နာရီပေါင်း၂၀ရှိတယ်ခေမာဆိုလိုတာကဦးမြကောင်းဟာတန်ရာနဲ့၂၄နာရီထိအသက်ရှင်နိုင်သေးတယ်ဆိုရင်ယထာရန်ကုန်ကိုညနေ၆နာရီရောက်ပြီးတဲ့နောက်ထပ်၄နာရီလောလောဦးမြကောင်းကိုကုသနိုင်တဲ့အချိန်မှာရှိတယ်ဒါပေမဲ့စကားရှိကြီးကိုလေးသံထိမိပြောရတာကြောင့်မခင်မှာမောပန်းသွားတယ်လားစကားကိုခေတ္တဆိုင်ရထားတာကို ထွန်းထွန်းနားထောင်ရသည်မှာစက်တငင်ကြီးဖြစ်နေတယ်အသက်ရှင်ခွင့်နောက်ထပ်၄နှစ်လောလောကုသခြင်းရပါလျက်ဦးလေးဦးမြကောင်တည်ဆုံသွားရတာကိုလည်းထွန်းထွန်းရင်ထဲမှာမချီမရဲကြီးဖြစ်နေတယ်ဘာကြောင့်ဦးလေးဦးမြကောင်အသက်ဆက်ပြီးရှင်နိုင်ခွင့်ရပါလျက်တည်သွားရခြင်းကိုသိသိခြင်းမိတယ်ဒါပေမဲ့ဘာဖြစ်လဲစက်ပြောပါဦးမြကောင်တည်ဆုံရတာဟာ ရင်ဘက်ကိုထိထားတဲ့တနက်တရာကြောင့်မဟုတ်ဘူးတဲ့ကိုထွန်းထွန်းရေဝမ်ပိုက်ကိုဓာတ်နဲ့သုံးချက်တီးတီးထိုးတက်ပြစ်လိုက်တဲ့ဓာတ်တရာသုံးချက်ကြောင့်ဦးမြကောင်ကြာဆုံးသွားရတာတဲ့ဗျာဘာဖြစ်တယ်ဘက်ကိုဓာတ်နဲ့သုံးချက်ထိုးခံရလို့တည်တာဟုတ်လားဟုတ်တယ်မခင်မာမာစတီကလထိုင်ကိုမိချလိုက်ရင်ဟုတ်တယ်လို့တံပြက်နဲ့ပြေတယ်တနက်တရာကထွက်တဲ့ရင်ဘက်ကဓာတ်ရသွေးဟာ နင်းညိုရောင်ဖြစ်ပေမဲ့ဓာတ်ထံရကထွက်တဲ့သွေးဟာလက်လက်ဆက်ဆက်နည်းနေတယ်။နောက်ပြီးဦးမြကောင်းရဲ့အလောင်းဟာနွေးနွေးထွေးထွေးရှိနေသေးတယ်။အဲ့ဒီအထွေးနွေးကိုစမ်းသပ်ကြည့်ပြီးရန်ကုန်ကိုယထားမဆိုင်ခင်သုံးနာရီလောက်ကဒီဓာတ်ထံရရပြီးတည်ရတာလို့ဆရာဝန်ကြီးကမှတ်ချက်ပြုတယ်။ဒီမဲ့ကိုထွန်းထွန်းအမြန်ယထားဟာ
ตางกูเนี่ยยังงงงงานไหนวันจะลาเข้ามาเนี่ยจ้าเป็นบูรามาไม่เยอะพูอะไรรอตางกูบูราก้าอาศัยอยู่ในท่าทรายบีมาแล้วมายันตัวอุ้มยังกางงอันนี้ก็ท่านเนี่ยตีทุ่ดตัวตัวเลยเข้ามาเปียบจ่าราชินยาลากูทุ่นทองยันตัวอุ้มยังกางสีลายตัวเรามาปลาลุ่นเนี่ยมาปอ ท่อนๆอ่ะเพี้ยนเถอะเนี่ยตัดเชือกกูนานาจีจีเข้าไล่มีเลยตาจีบูรากาซ้อมยันส่วนเนี่ยเข้ามาอุตลาเลยอุลีอุ้มยังก้าเนี่ยเนี่ยเชิญใส่เนี่ยไปได้มามีมีเนี่ยนุ่นนี่ก็สวาชินีราจ้าที่นักกังพามาไม่รู้ตาเบ้ที่ได้ไล่ลาเลยมีมีเนี่ยนุ่นนี่ตังกูบูรามาเส้นเนี่ยค่ะที่ยุดมานักกังอ่ะมีมีเนี่ยนุ่นนี่เนี่ยเอาวิญญาณไหมตังกูอ่ะอย่าท้าทุดานเนี่ยอุ้มยังกังทั้งอ่ะฟังเรื่องกูตามไหมอุ้มยังกังเชนีมา อย่างนั้นเนี่ยนี่รามูสกาวเองก็งอมาเจ้าหน่ายเนี่ยเชนีมาชินีเลยสมัยส่วนเนี่ยขมาอู้ไปรู้มาจากเลขคู่กันไหนเนี่ยเชนีมาชีรอถ้าจะไม่มีเนี่ยนุ่นนี่ตังกูบูรามาเส้นต่อร้านเนี่ยสมัยส่วนเนี่ยขมาอู้ยังใส่ยาเราไหมแม่อุ้มยังกางจูเดนตัวแค่บางยาเลยอุ้มยังกางอ่ะแต่เนี่ยจะยาจีเนี่ยเว้ยประตูละมาฟังเล็กกว่ามาเป๊ะเป๊ะอุ้ยส่วนยังไหนเสียยาปูบูตาจูซาเกจิโอเท่าเจียมปี ทุ่นทุ่นนี่เนี่ยเลยประตูมาฟังเลยมาเป็นลูซี่จ้าแล้วหนูตาดูเพี้ยนี่เลยตาเจ้าเลยตาดูเช้าเขาค่ะอาจารย์เจ้าดูเนี่ยยืนนี่เลยทุ่นทุ่งโอ้แม่เขียนมาค่ะเส้นเพี้ยนนี่เก๋เขาเลยชินนี่เลยไปรู้เลขกูทุ่นทุ่งเอ็มมาแต่งเพี้ยนเธอเนี่ยตาดูเช้าเขาไปดูนั่นนี่ไรจ้าแม่มาจีเจ้าไปน้าผู้ช่วยเราท้องลูกบ้าละอาจารย์ท้าไรจ้าเลยไม่ยูจีนไปกับกาทัวร์ลูกอุ้มยังก้าวเนี่ยปัตตาไปไปเล่าที่ตีท้าไปไปเ
ပြောပါမယ်ပတ်နဲ့လဲပြောချင်တဲ့ဆိုရင်လဲပြောပေါ့ဗျာကျုပ်ကတော့နားထောင်ရုံတသက်ပဲဦးမြကောင်းလက်မှာတိုင်းပြည်နယ်လူမျိုးအတွက်ထိတ်တန့်ရေးကြီးတဲ့လူဝတ်တဲ့ပစ္စည်းတစ်ခုပါသွားခဲ့တယ်ဦးမြကောင်းနဲ့နောက်ဆုံးအထိတွေ့ဆုံသွားတဲ့ပုဂ္ဂိုလ်ဟာနှစ်ဦးရှိခဲ့တယ်တူဦးကကိုထွန်းထွန်းဖြစ်ပြီးနောက်တူဦးကနွေနွေပါအဲ့ဒါကိုကိုထွန်းထွန်းမငင်းနိုင်ပါဘူးခင်မာတို့
ကိုတွန်းထွေရဲ့မန်းလေးစင်ပိုင်ရထထိုက်တိုင်လေးကကိုကျော်စိုးနဲ့ကိုဆန်အီးတို့ထိစုံစမ်းပြီးသားပါနိုဝင်ဘာ14ရက်နေ့ကဦးမြကောင်းရဲ့ရထားတူတူစီးလာတာကိုကိုထွန်းထွန်းဘယ်လို့မှညင်းလို့မရနိုင်ပါဘူးကျုပ်ကရောအဲ့ဒါကိုညင်းနေလို့လားမခင်ပါမှန်တယ်နိုဝင်ဘာ14ရက်နေ့ကမန်းလေးကနေပြီးတောင်ကိုအစိုးအမြရထားနဲ့လိုက်လာတာမှန်မယ်ဒါဆိုဦးမြကောင်းကကိုထွန်းထွန်းကိုဘာတွေပြောခဲ့လဲဘ
มาเข้ามาก็ทุ่งทองอ่ะตันเดียสกาเดียเนี่ยโดนเนี่ยโมเนี่ยโดนนี่เราโยมโยมลีจีบีตัวมาเอสเลนบัตเตอร์เอโก้หลานอยู่เลยเสลนบัตเตอร์เอพงโอพงบีไอเทียพิสิทธิ์กูถอยอยู่เลยปัทมาจงถอยลาลาก็งาตัวลูกสกิร์บูพิจเดสกิร์บูสวยโอเดินทายตัวมาไอเทียสับปีนายเดียเนี่ยทุ่งทองอ่ะมาเข้ามายังงาตัวลูกสกิร์บูอมยามาอัตตันจะเอาเสลนมาตัวอดีตราจาการุ่นเชนลาก็ตัวเอไอเทียสกิร์บูชายเอ มิจฉาเย่ต้องสั่งยาสั่งลงนี่เลยสั่งเลยก็เจ็ดท่าบีท้องเสียได้มิจฉาก็ชอบอย่างเนี้ยพี่คะแนนมิจฉาไล่เดียตันเนี่ยดูมิจฉาไม่ถอดเลยอ่ะทุ่งทุ่งเนี่ยนักการตัวเล็กชิดท่าเลยสกุลที่พี่มาลาดีไปเลยมาเข้ามาก็ตัวมาเนี่ยมิจฉาก็เช็คค่ะทุ่งทุ่งสกุลที่มามิถอดเลยตีไปจิ้มพี่เด้มาเข้ามาเช็คไปเลยมิจฉาก็ทุ่งทุ่งอ่ะหลังจีเลยเกี่ยมมิจฉาไม่ซาร์เอามาหูอ่ะเสียงสั่งเลี้ยงสูเลยมิจฉาพี่เด้ กิมมิจเนี่ยปงสั่งเจ้อายุ30ตุ่มเอ็มพีเด้มาเข้ามาคุยลูกตัวมาเอสเลมิจเนี่ยมิจเป็นที่มาบาดบ่อนี่อุลีอุ้มยังกางเปียกเลยมิจเจ้าเชื่อมีลูกแต่เมื่อกางงาสาบจ้าปีน่าไล่เฉลี่ยลาลูกมาเข้ามาทุ่งทองอาเก็คอะไรเด้มาเข้ามาไอเนี่ยมาเปียทุ่งทองตัวมาเอสเลมิจเนี่ยมิจเป็นเรน่าตัวมามิจก็จะไปวัดเดินไล่เปียเนี่ย เปลี่ยนทุ่งไรเดียค่ะกับยาดคู่ปลาละเลยอะไรกับยาวทุ่งทุ่งหลังไปเลยช่วงกูทุ่งทองเข้ามาประตูเวว่าสุราตียาลาปอเข้ามาดับปงเล่ปลาละเลยทุ่งทองอายุจีเลยอารันจีดีกับยาพิเดตอกเข้ามาแล้วเท้ายาชีอ๋อแล้วสุดตัวมาเข้ามาละเลยยาชิเงี้ยวหูปลาเรก็ทุ่งทองฮอริมาจีบ่าวเข้ามาเอเยี่ยมเอาไรเสียมาที่มาเล่ดับปงปลาละเลย
ဒါပေမဲ့ရေမောင်းလိုက်စင်တဲ့အတပ်ပုံကတော့ကျောင်းသူဘဝအတပ်ပုံပေါ့ထွန်းထွန်းကကပြားနှစ်ခုစလုံးကိုအသေးစားကြည့်ပြီးသူမရဲ့စွဲဝမှာရှိတဲ့ငါတလုံးစစ်ကြပ်ဘူးနဲ့စလင်းမီကျထားရပြီးမှပြန်ချထားလိုက်တယ်ကဲခင်မဟာဘသူဘဝဆိုတာသိမြင်မဟုတ်လားကိုထွန်းထွန်းအခုလက်ရှိထန်းဆောင်နေတဲ့တာဝန်ဟာလဲဦးမြကောင်းရဲ့တာဝန်မှာပဲဒီတော့ကိုထွန်းထွန်းကိုဒုတိယအကြိမ်ထပ်မေးပြရစေဦး
ကျွန်တော်ကိုအားရပါရရှိုက်ပွားလိုက်ပြီးကလထိုင်နောက်မီကိုမိချရဲမခင်မအောင်စူးဆိုင်ပြီးခတ်တီတီဝင်ပြန်ပြောလိုက်ခြင်းဖြစ်တယ်မခင်မအပြုံးနေထမ်းမှန်ပြီးသူ့ရဲ့ထဲနှာယူပြန်ထုတ်လိုက်တဲ့အခါမင်းနဲ့စိမ့်လက်တောက်ပြောင်နေတဲ့တနလီတလက်ပါလာတယ်တသမာတုံးနေစုံနောက်ကင်ပြောင်းတူတူစုံလဲတနမျိုးဖြစ်တယ်မခင်မကတနက်ကင်ကျင်လဲပုံရတယ်တနက်ပြောင်းကိုထွန်းထွန်းကိုချင်လိုက်တယ်တတိယအကြိ
ပါမမပေးခဲ့ဘူးပါမမပြောခဲ့ဘူးမခင်မာကခက်ခက်ခက်လေးအတန်းထွက်အောင်ယူလိုက်တယ်ပြီးတော့သူမရဲ့လက်ထရာတနက်ကိုစပွဲပေါ်မှာပဲတုံးလုံးတင်ထားလိုက်ပြန်ကသူမရဲ့အိတ်ထရာထပ်မှန်ပြီးကြည်စံဘူးတစ်ခုထုတ်လိုက်ပြီးတနက်ဘေးမှာပဲထားလိုက်ပြန်တယ်တနက်ထဲမှာလဲကြည်စံပြည့်ထည့်ထားတယ်ကြည်စံဘူးထဲမှာလဲကြည်စံနှရာစင်တိတိရှိတယ်ဒီတနက်နဲ့ကြည်စံဘူးကိုကိုထုံးထုံးယူထားပါ ကျုပ်ကဘာလို့ယူထားရမှာလဲဘေးစီရန်ကနဲ့လူကမေကပေါ့ခင်မဟာကြီးတို့ကတရင်ထဲမှာတဲခုနေပါတယ်တကယ်တမ်းခင်မကိုကိုထုံးထုံးယုံယုံကြည်ကြည်နဲ့ဆက်သွယ်ခြင်းရင်ဒီဖုန်းနံပါတ်ကိုဆက်ပါအဲ့ဒီဖုန်းနံပါတ်ဟာတရင်မူကခင်မအတွက်တည်ထောင်ပေးထားတဲ့ဖုန်းပါမခင်မကစကားပြောရင်သူမရဲ့ secret ဘူး message IDD ကပြားနဲ့ရင်မောင်းလိုက်စင်တို့ကိုပြန်ယူပြီးသူမရဲ့အိတ်ကြီးတွေကိုထည့်ပြန်တယ်ထိုင်ရာကနေခင်မထားတယ် ထွန်းထွန်းကခင်မပေးတဲ့ဖုန်းနံပါတ်ကိုအုံနောက်ထဲမှာတေးချာမှတ်သားထားလိုက်တယ်ကဲခင်မသွားတော့မယ်ဟုတ်ကဲ့ထွန်းထွန်းထိုင်ရာကနေထားတယ်မခင်မတို့ကားဝအထိလိုက်ပို့တယ်ဇပွဲပေါ်မှာတော့တနက်လေးနဲ့ကြီးစံဘူးကဒီတိုင်းရှိနေတယ်ခင်မမသွားခင်ကိုထွန်းထွန်းကိုမင်းကနှုတ်ကလောင်မေးချင်ပါသေးတယ်မေးပါပထမမေးချင်တာကခင်မရဲ့ identity ကပြားရောရင်မောင်းလိုက်စင်ရောထုတ်ပြတာရောကိုထွန်းထွန်းကခင်မကို အရာရာကိုအစ်စ်နဲ့ခွဲမရအောင်အတုလုံနိုင်တဲ့ခင်မမခင်မရဲ့ကပြားတွေဟာအစ်စ်မှန်ဖြစ်တယ်လို့ကြုံမြုံကြည့်လို့ပဲမခင်မမခင်မကကျင်နှက်စွာပြုံးပြန်တယ်အဒီနောက်မခင်မကမင်းမသားတို့ရဲ့သဘာဝအတိုင်းထွန်းထွန်းကိုတောက်ခဲ့ကြည့်မျက်လုံးမျိုးနဲ့ကြည့်ပြီးအင်းတော်တော်ကောင်းပါတယ်လူလို့စိတ်ထဲကနေမှတ်ချက်ပြုလေမလားကဲဒုတိယမိကွန်ကတော့ တေမာတို့တော့ကြောက်တဲ့လူကြီးပါပဲဒါကြောင့်တနက်နဲ့ချိန်ခံရတိုင်းလူတိုင်းဟာကြောက်လန့်စမြဲပါဒါပေမဲ့ကိုထွန်းထွန်းကိုခုနကခင်မတနက်နဲ့ချိန်ပြီးမေးခဲ့တယ်ကိုထွန်းထွန်းကဘူးလို့ပဲဖြေတယ်ကိုထွန်းထွန်းတနက်နဲ့ပြစ်ခံရမှာမကြောက်ဘူးလားတေမာမကြောက်ဘူးလားတနက်ကိုလည်းကြောက်တယ်တေမာလည်းကြောက်တယ်ဒါပေမဲ့မခင်မကြောက်ကိုတကယ်မပြစ်ဘူးဆိုတာကြုတ်သိနေလို့ပဲဘာလို့ကိုထွန်းထွန်းကသိန
ไม่ได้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 
Akuma, egani o yau labi. Sewewa ma shire tana go kanji ne. Make maga, utawa o susane chine chine. Tome kotonto, kema na song tari pege chena haro, kotonto yem muetai, koga chupi, kodurong mi umane lo. Tabe piopi, make ma piantore. Tontonga egan o piale labi, utawa kanji ne tana go, tonto yem la wajine sokanga you like de. Utawa, miura ma de cheno palo nirale. Chapio nirale, chadabio da ari lao jala. Bei home le mountondo, kunaga tore kamale yola gazarea, alo chapio lo pinirabe. Tabio balo pientromalale.
ဥတာဝါကကျဲကနေရိလိုက်တယ်ဥတာဝါရေပုံကဘာလို့ရင်ညွန်မှထုံထုံမတွေ့တာအောင်ဖြစ်နေတယ်ဒီအိမ်မှာမောင်ကျော်စိုးနေတူတူနေကြရဲဟာမောင်ကျော်စိုးကဥတာဝါကိုတံမရီစီကန်တစ်ခုထုတ်ထားတယ်ဘယ်လိုစီကန်လဲဒီအိမ်ကိုအမျိုးသမီးအရွယ်ရှိရှိတဲကလာလေလို့ရှိရင်အဲ့ဒီအမျိုးသမီးမပြန်မချင်းဥတာဝါပြင်ကိုထွက်မလာရဘူးဆိုတဲ့စီကန်လေကွာဒါကြောင့်မောင်ထုံထုံလဲမောင်ကျော်စိုးဘယ်လိုပဲလာလို
ကြတာပဲထွန်းထွန်းရဲ့စိတ်ထဲဝဲဟဲ့ကနေဖြစ်သွားတယ်မက်ခင်မာနဲ့ထွန်းထွန်းပြောခဲ့တဲ့စကားတွေကဘင်းလူမကြားတဲ့စကားမျိုးတွေဖြစ်တယ်လှုပ်ဝဲစကားတွေမဟုတ်လားကဲဒါဖြစ်ကျွန်တော်တို့ဘာကြောင့်တွေပြောခဲ့လဲဆိုတာကျွန်တော်ပြောပြပြရစမ်းမဟုတ်တာဝါသူ့ရဲ့ကောင်းကိုခံရမ်းပြတယ်ဥတော်ဝါကြားတယ်ဆိုတာကစကားပြောကြတဲ့အတန်တွေကိုဒါကြားရတယ်လို့ပြောတာပါဘာကြောင့်တွေပြောတယ်ဆ
ตับเจนลงหัวตาชาไลต่อเลยนอกจากสารนี้น่าท้อจริงๆเลยส่วนยัง subscribe ลูกท้าบุไม่ไม่หวานเลยเนาะเจสุดมาเลยใช่